ဒေါ်ဆန်းစုကြည်အခုဗြိတိန်နိုင်ငံကိုဗြိတိရအစိုးရဖိတ်ကြားမှုနဲ့ရောက်လာပါတယ်။အဲ့တော့ဒီခီးစင်မှာစန်တာစ်စစ်တပ်ကသူကြီးကိုလာပြီးတော့လေ့လာတယ်ဆိုတာဘာဖြစ်လို့ပါလဲရှင့်။ဘာဖြစ်လို့လဲဆိုတော့ဒီစစ်တပ်ကသူကဆိုလို့ရှိရင်ကမ္ဘာပေါ်မှာအဆင့်မြင့်ဆုံးတပ်မတော်တစ်ခုရဲ့ခေါင်းဆောင်တွေကိုမွေးထုတ်ပေးတဲ့တပ်ကသူဖြစ်တယ်။ဒါပေမဲ့ကျမတို့မြန်မာနိုင်ငံကတပ်မတော်ကိုလည်းကမ္ဘာပေါ်မှာအဆင့်မြင့်ဆုံးတပ်မတော်တစ်ခုဖြစ်စေချင်တယ်။အဲ့ဒါကြောင့်မလို့ဒီမှာလာပြီးလေ့လာတာ။အဲ့ဒါနဲ့တစ်ဆက်တည်းပဲတပ်မတော်အကြောင်းပြောမယ်ဆိုလို့ရှိရင်ဗမာတပ်မတော်ကလူ့အခွင့်အရေးတွေလေးစားလိုက်နာမှုအားနည်းတယ်မရှိဘူးဆိုတဲ့ဝေဖန်မှုတွေမကြခဏကြားရပါတယ်အဲ့တော့လူမှုလေးစားယုံကြည်တဲ့တပ်မတော်ကြီးဖြစ်လာအောင်ဘယ်လိုပြောင်းလဲဖို့လိုတယ်လို့ထင်ပါတယ်လဲကျမတို့စံထုံးစံသားတွေကနေစပြီးတော့ပြောင်းလဲရမှာပေါ့အတိတ်ဆိုတာဟာကျမတို့အတွက်အနောက်ကျိုးမဖြစ်စေချင်ဘူးဒီအတိတ်ကနေပြီးတော့သင်္ကန်းစာယူပြီးတော့အနာဂတ်ကိုဘယ်လိုပို့ပြီးတော့ကောင်းအောင်လုပ်မလဲဘယ်လိုပို့ပြီးတော့အောင်မြင်အောင်လုပ်မလဲဆိုတာအဲ့လိုဦးတည်ပြီးတော့သွားမှာဖြစ်မှာပါတမ်မတော်ကြောင်းပြောရဲဆိုလို့ရှိရင်တော့လှွတ်တော်တွေကတမ်မတော်သားကိုယ်စားလှယ်တွေအကြောင်းတော့ဆက်ပြီးတော့မိကျင်ပါတယ်ရှင်ဒေါ်ဆန်းစုကြည်ကိုရိုင်းကပြောခဲ့ပါတယ်2015ခုဒီရွေးကောက်ပွဲလွတ်လပ်တဲ့ရွေးကောက်ပွဲဖြစ်ဖို့ဖွဲ့စည်းပုံကိုပြင်ရမယ်ဖွဲ့စည်းပုံကိုပြင်ဖို့လည်းတမရတော်ကိုစလဲဒီရဲ့ထောက်ခံမှုလိုတယ်လို့ပြောခဲ့ပါတယ်အဲ့တော့တမရတော်ကိုစလဲဒီထဲမှာဖွဲ့စည်းပုံကိုပြင်ဖို့ထောက်ခံမဲ့သူတွေ့ပါပြီလားရှင်ဟိုလူဒီလူတော့မပြောနိုင်ပါဘူးဒါပေမဲ့တော့ကျမအနေနဲ့တော့တမရတော်ကိုစလဲဒီထဲမှာလည်းဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲဖို့လိုတယ်ဆိုတာကိုသဘောပေါက်နားလည်တဲ့ပုံစံတွေပါမယ်လို့ကျမယုံကြည်ပါတယ်ဆိုတော့ဒါဟာတမရတော်အတွက်တင်လည်းမဟုတ်ပါဘူးတနိုင်ငံလုံးအတွက်ဖြစ်ပါတယ်တမရတော်ရဲ့စီကံအရာကကွယ်ဦးစီးချုပ်ရဲ့တာဝန်ပေးချက်မရဘဲနဲ့တမရတော်သားကိုစလဲဒီအနေနဲ့ထောက်ခံဖို့ဆိုတာသူတို့အနေနဲ့ကိုယ်တိုင်ဆုံးဖြတ်ဖို့မရဲပါဘူးနောက်ပြီးတော့သူတို့မှလည်းကိုယ်ပိုင်ဆုံးဖြတ်ခွင့်မရှိပါဘူးအဲ့တော့ကကွယ်ဦးစီးချုပ်ရဲ့သဘောတူညီချက်ရဖို့အနေထားရှိပါသလားရှင်ကျမကတော့ဘလူးရဲ့သဘောတူညီချက်မဆိုးပါတော့တိုင်းပြည်ရဲ့ကောင်းကျိုးအတွက်ဆိုလို့ရှိရင်ရနိုင်တဲ့အနေထားမှာရှိတယ်လို့ယုံကြည်ပါတယ်အထူးသဖြင့်တပ်မတော်တွေမှာတာဝန်ထမ်းဆောင်နေတဲ့ပုဂ္ဂိုလ်များဟာနိုင်ငံရဲ့အကျိုးကိုလိုလားတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်လိုလားမဲ့ပုဂ္ဂိုလ်တွေလည်းပါမယ်လို့ကျမယုံကြည်ပါတယ်ကျမ2015ခုရွေးကောက်ပွဲရဲ့နောက်ဖွဲ့စည်းပုံပြင်ဆင်ရေးကိုဆက်ချင်ပါတယ်ဖွဲ့စည်းပုံဥပဒေပြင်ဆင်ဖို့ကိစ္စမာဒီ2015ခုရွေးကောက်ပွဲလွတ်လပ်ပြီးတရားမျှတဖို့ဆိုတာဒီဥပဒေပြင်မှဖြစ်မယ်ဆိုပြီးတော့ဒေါ်အောင်ဆန်းစုကြည်ပြောခဲ့ပါတယ်ဖွဲ့စည်းပုံပြင်မဲ့ကိစ္စမှာလည်းကြံ့ခိုင်ဖွံ့ဖြိုးရေးအဖွဲ့ကသူတို့ပြင်မယ်လို့ပြောထားပါတယ်အဲ့တော့အနေဆုံးအဆင့်အောက်ဆုံးအဆင့်အနေနဲ့ဘယ်အချက်ကိုပြင်မှ2015ခုကလွတ်လပ်တဲ့တရားမျှတတဲ့ရွေးကောက်ပွဲဖြစ်လာနိုင်ပါလဲကျမတို့ကဒီ2015ရွေးကောက်ပွဲတခုတည်းကိုကြည့်နေတာမဟုတ်ပါဘူးမြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ထုတ်ပြန်တဲ့ကြေညာချက်ထပ်မှာဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ပြောင်းလဲဖို့လိုတဲ့အကြောင်းမျိုးကိုကျမတို့ထည့်ထားပါတယ်အဲ့ဒါဒီဖွဲ့စည်းဒီရွေးကောက်ပွဲတခုတည်းတင်မဟုတ်ပါဘူးအဲ့တော့ကျမတို့ဟာဒီစပြီးတော့ပြင်မယ်ဆိုကြတဲ့ကဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ပုံပြင်နည်းကကိုကစပြီးတော့ပြင်ဖို့လိုမယ်လို့ကျမတို့ယုံကြည်တယ်ဆိုတာလည်းထည့်ထားပါတယ်ဘာဖြစ်လို့လဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့အကျွမ်းကျင်တဲ့ကမ္ဘာပညာရှင်ကြီးများဟာမြန်မာနိုင်ငံကဖွဲ့စည်းပုံအခြေခံဥပဒေဟာပြုပြင်ပြောင်းလဲဖို့အခက်ဆုံးဥပဒေတစ်ခုဖြစ်နေတယ်ဆိုပြီးတော့မှတ်ချက်ချခဲ့ပါတယ်အဲ့ဒီဟာကျမတို့ဖွဲ့စည်းပုံအခြေခံဥပဒေရဲ့အဓိကအားနည်းချက်တစ်ခုဖြစ်ပါတယ်ပြနိုင်မယ်လို့တော့ဆန်စုကြည်ယုံကြည်ပါသားရှင်ကျမတို့ဟာကျမတို့ပြည်သူကနေပြီးလူလာတဲ့ကိစ္စတခုလည်းဖြစ်တယ်နောက်ပြီးတော့ကျမတို့နိုင်ငံရဲ့အကျိုးကိုမျှော်ကိုတဲ့လူတိုင်းဟာလူလာတဲ့ကိစ္စလည်းဖြစ်ပါတယ်ကျမနောက်တစ်ခုဆက်ချင်တာကဒီဘာသာရေးပဋိပက္ခတွေမြန်မာနိုင်ငံမှာဘာသာရေးပဋိပက္ခတွေဖြစ်ခဲ့တယ်နောက်ပြီးတော့ဒီမွတ်စလင်စန့်ကျင်ရေးလှုပ်ရှားမှုတွေလည်းရှိခဲ့တယ်အဲ့ဒီလိုဖြစ်ခဲ့တဲ့အချိန်မှာကမ္ဘာဒေါ်အောင်ဆန်းစုကြည်ကိုမမဦးဆောင်မယ်လို့ဥဆောင်ဖို့လည်းမျှော်လင့်ခဲ့ကြတယ်ဥဆောင်မယ်လို့လည်းယုံကြည်ခဲ့တယ်ဒါပေမဲ့ဖြစ်မလာပါဘူးဘာဖြစ်လို့ပါလဲရှင်ဥဆောင်မယ်ဆိုတော့ဘာဆိုလို့လဲအဲ့တော့တကယ်ဆိုလို့ရှင်ဥဆောင်မယ်လို့ကဘာလူလာတယ်ဆိုတာလေဒါကဒီလူတစ်ချက်ချင်းနဲ့ပြောလို့မရပါဘူးတချို့ဟာတွေကတချို့သူတွေကတစ်မျိုးနီးတစ်မျိုးနဲ့ဥဆောင်စေချင်တယ်တခြားလူတွေကနီးတစ်မျိုးနဲ့ဥဆောင်စေချင်တယ်ကျမအနေနဲ့ကတော့ဘက်လိုက်ဖို့မဟုတ်ဘူးကျမအစတည်းကပြောတယ်ကျမတို့ရဲ့အဓိကလူလာချက်ကဘာလဲဆိုတော့ကျမတို့နိုင်ငံမှာအေးချမ်းချမ်းနဲ့သဟာတာဖြစ်ဖို့တယောက်နဲ့တယောက်နားလည်မှုရှိဖို့အဲ့ဒီလိုနားလည်မှုပျက်စီးစေမယ့်ကိစ္စမျိုးဆိုလို့ရှိရင်ဘလို့မှမလုပ်သင့်ဘူး
ဒါဥဆောင်မှုဆိုတာဟာအမျိုးမျိုးရှိပါတယ်ဥဆောင်မှုဆိုတာဘယ်လိုက်ချင်မဟုတ်ပါဘူးအခုကဥဆောင်ပေးမယ်လို့ထင်တယ်လို့ပြောတာတကယ်ကြတော့တချို့ကတစ်ဖက်ကနေဥဆောင်ပေးမယ်လို့ထင်တယ်နောက်တစ်ဖက်ကနေဘိုးဘက်ကနေဥဆောင်ပေးမယ်လို့ထင်တယ်ဒီလိုကျမတို့လို့လို့မဖြစ်ဘူးကျမတို့နိုင်ငံရဲ့ပြဿနာတွေကိုတကယ်ဖြေရှင်းဖို့ဆိုလို့ရှိရင်ကျမတို့ခေါင်းအေးနဲ့ဖြေရှင်းနိုင်ဖို့လိုတယ်ဒါကြောင့်မလို့ကျမကအဓိကဘာဖြစ်သင့်တယ်လဲဆိုတာအစိုးရအနေနဲ့ဥပဒေစိုးမိုးရေးကိုမထောက်ခံပြီးတော့ဖြစ်မြအောင်လို့လုပ်ပေးရမယ်ဥပဒေစိုးမိုးရေးရှိမှကျမတို့ပြည်သူတွေဟာစိတ်လုံခြုံမှုရှိမယ်စိတ်လုံခြုံမှုရှိမှကျမတို့ရဲ့ပြဿနာတွေကိုအလုံးတူတူဝိုင်းပြီးတော့အဖြေရှာနိုင်မှာဖြစ်ပါတယ်ဒီကုဏပဋိပက္ခနဲ့ပတ်သက်လို့ပဲဒီပဋိပက္ခနဲ့ပတ်သက်လို့စဉ်းစားတဲ့အခါမှာပေါ့နော်ဒီ2015ခုရွေးကောက်ပွဲနဲ့ဆက်ဆက်ပြီးစဉ်းစားနေတယ်ဆိုတော့ဝေဖန်မှုတွေရှိပါတယ်အဲ့ဒီလိုမျိုးစဉ်းစားတာမျိုးရှိပါသလားရှင်ကျမတို့ဘက်ကတော့မရှိပါဘူးရှင်စဉ်းစားတဲ့လူတွေလည်းရှင်းရှင်းပါပေါ့ကျမတို့ကတော့2015ခုရွေးကောက်ပွဲဟာအရေးကြီးတယ်ဆိုတာကျမတို့နားလည်တယ်ဒါပေမဲ့2015ရွေးကောက်ပွဲရလတ်ကိုညှော်မှန်းပြီးတော့ကျမတို့ကနေပြီးတော့အခုလက်ရှိဖြစ်နေတဲ့ပဋိပက္ခတွေကိုကြည့်ပြီးတော့ဂိုင်တွင်းနေတာမဟုတ်ပါဘူးအဲ့ဒါကျမတို့ရဲ့နိုင်ငံရဲ့အနာဂတ်အတွက်ကြည့်ပြီးဂိုင်တွင်းတာပါဒါပေမဲ့ဖွဲ့စည်းပုံအခြေခံဥပဒေလိုကိစ္စမျိုးကတော့2015နဲ့တော့ဆက်ဆံနေတာโอเคจมนาวซุเมกุมาเอ้อတော့သူရဥွှေမှာ2015ခုနှစ်မှာပြည်ထောင်စုလွှတ်တော်နိုင်ငံကြီးဥွှေမှာပါဝင်ရှင်ပြိုင်မယ်လို့ကျမတို့ဟိုနားလည်ပါတယ်သူဟာဒေါ်ဆတ်စုကြည်အဓိကရှင်ပြိုင်ဘက်ဖြစ်လာနိုင်ပါတယ်အဲ့လိုဖြစ်လာတဲ့အခါမှာဒေါ်ဆတ်စုကြည်အနေနဲ့သူရဥွှေမှာ ਨੇ ရှင်ပြိုင်တဲ့အခါမှာအဓိကစိန်ခေါ်မှုကဘာဖြစ်နိုင်ပါ့မလဲရှင်ဘလူးနဲ့ပဲရှင်ပြန်ပြန်နိုင်အောင်လုပ်ရမှာပဲဒါပေမဲ့သူရဥွှေမန်းကလည်းအင်တာမဟိုကိုမိမိရဲ့သိခါကိုမိမိတန်ဖိုးထားတဲ့လူဆိုတော့ကျွန်မနဲ့အတွေ့ဟိုဖြောင့်မတ်တဲ့ရှင်ပြန်ဘက်တယောက်ဖြစ်မယ်လို့ကျွန်မယူဆလို့ကျွန်မတော့ကြိုးစားပါတယ်အပေးယူညှိထားတာများရှိပါသလားရှင်ကျွန်မတို့ကတော့နေအောင်စလုံးပြောထားပြီးသားပြန်ရင်တော့နိုင်အောင်လုပ်မှာပဲဟုတ်ကဲ့ရှင်ချစ်စုများဤတင်ပါတယ်